အားလုံးမင်္ဂလာပါကျွန်တော် application download လုပ်ကျွန်တော်လာပြောပြတာပါကျွန်တော် comment မှာချပေးရတဲ့ကျွန်တော် copy ယူပြီးတော့ကျွန်တော် Telegram server မှာရှာပါမယ်ကျွန်တော်အရင်တော့ server မှာဖိလိုက်ပါဖိသွားရင်ကျွန်တော် page ဆိုတာလေးနှိပ်လိုက်ပါနှိပ်ရတဲ့အမှကျွန်တော်အကောင့်လေးပေါ်လာပါလိမ့်မယ်အဲ့အပေါ်ဆုံးအကောင့်လေးကျွန်တော်နှိပ်လိုက်ပါမယ်ဒီပေါ်လာရင်ကျွန်တော် start လေးကိုနှိပ်လိုက်ပါမယ်ကျွန်တော် application ယူမယ်ဖြစ်တဲ့အတွက်ကျွန်တော် app ယူမီကိုကျွန်တော်ထပ်နှိပ်ပါမယ်နှိပ်ရတဲ့အမှပေါ်လာတဲ့ link ကိုကျွန်တော်ထပ်နှိပ်ပါမယ်နှိပ်ရကျွန်တော်ခဏဆောက်ဝေးလိုက်ပါကျွန်တော် download လုပ်မဲ့တော့ကျွန်တော်အပြအောင်ကွာ page လေးနှိပ်လိုက်ပါမယ်နှိပ်ရတဲ့ခဏဆောက်ဝေးပါခဏဆောက်ဝေးရင်ကျွန်တော် download ဆိုတာထပ်ပေါ်လာပါလိမ့်မယ်ခဏဆောက်ဝေးလိုက်ပါနော်ဒါမျိုး download ပေါ်လာပြီဆိုရင်ကျွန်တော်download anyway နှိပ်ရတဲ့ကျွန်တော်အပေါ်ပြန်စာတူလေးနဲ့download ဆိုတာလေးကိုနှိပ်လိုက်ရင်ဆိုရင်ကျွန်တော် download ဆိုတာကျွန်တော်ဒါလေးကိုကျွန်တော်ပြည့်သွားပြီဆိုရင်ကျွန်တော် install တင်လို့ရပါပြီအားလုံးကျေးဇူးပါတယ်ကျွန်တော်အခု link လေးကိုလည်းကျွန်တော် Chrome လို့ browser လို့မှာလည်းကျွန်တော်ရှာလို့ရပါတယ်ရှာပြီးတော့ download နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်